အားလုံးပဲမင်္ဂလာပါ TK Traveling Blog မှာပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်အခုရောက်ရှိနေတဲ့ဖျားကတော့ရန်ကုန်မြို့တောင်ကလာပါမြို့နယ်တစ္ဆာလမ်းမကြီးပေါ်မှာတည်ရှိတဲ့ရှေးဟောင်းခွနစုဖျားနယ်အောင်းတော်မူစီတော်မြတ်ကြီးပဲဖြစ်ပါတယ်ဒီဖျားကတော့တောင်ကလာပါစီတော်ရဲ့မျက်နှာချင်းဆိုင်မှာတည်ရှိတဲ့ဖျားပဲဖြစ်ပါတယ်ကျွန်တော်တို့ဖျားတွေကိုတစ်ချက်လောက်သွားကြည့်အောင်ကျွန်တော်နဲ့တူလိုက်ခဲ့လိုက်နော်ဒီဇေဒီတော်ရဲ့တမိုင်းเจ้าကိုပြောရမယ်ဆိုလို့ရှိရင်ဒီဇေဒီတော်ရဲ့တမိုင်းစာအုပ်ထဲမှာကျွန်တော်တို့ဖတ်ရတာအရာကတော့ဒီဇေဒီတော်ကနှစ်ပေါင်း900လောက်ရှိတဲ့ဇေဒီတော်နဲ့ရုပ်ပွားတော်တွေပဲဖြစ်ပါတယ်ဒီရုပ်ပွားတော်တွေနဲ့ဒီဆင်ဒီဇေဒီတော်ကအရင်တော့9000ပြည့်ဇေဒီတော်မြတ်ပဲဖြစ်ပါတယ်ဒီနေရာကအရင်တော့မြင်းသာရွာလို့ခေါ်တဲ့နေရာပဲဖြစ်ပါတယ်ဒီမြင်းသာရွာမှာရှေးဟောင်းမွန်လူမျိုးတွေကဟန်တာဝရီမင်းလက်ထက်မှာနေထိုင်ခဲ့ကြပြီးတော့ဒီဇေဒီတော်နဲ့ဒီရှေးဟောင်းရုပ်ပွားတော်ခုနှစ်စုကိုဒီမြင်းသာရွာရဲ့ရွာထိပ်မှာကိုးွယ်ပူဇော်ခဲ့ကြတာပဲဖြစ်ပါတယ်ဒီမြင်းသာရွာကလည်းအရင်တုန်းကတော့တကုံတိုင်းလို့ခေါ်တယ်အခုရန်ကုန်တိုင်းလို့ခေါ်တဲ့အဲနေရာမှာဒီမြင်းသာရွာကဒီတကုံတိုင်းတစ်ခုလုံးမှာအစီကားဆုံးရွာတွေဖြစ်နေတဲ့နာမည်ကြီးခဲ့ပါတယ်ဒီဇေဒီတော်ကတော့ကျွန်တော်ခုနကပြောခဲ့တဲ့မြင်းသာရွာဦးထိပ်မှာရှိတဲ့ဇေဒီတော်ပဲဖြစ်ပါတယ်ဒီဇေဒီတော်ကစပြီးပြန်တွေ့တဲ့အချိန်မှာတော်ထဲမှာခြုံရွယ်ပိတ်ပေါင်းနေတဲ့တော်ထဲရောက်နေတဲ့ဇေဒီတော်မြတ်ကြီးဇေဒီတော်တစုပဲဖြစ်ပါတယ်ဒီဇေဒီတော်ကစတွေ့တဲ့အချိန်မှာ9000ပြည့်ဇေဒီတော်လေးပဲဖြစ်ပါတယ်ဒီ9000ပြည့်ဇေဒီတော်ရဲ့ထူးခြားချက်ကတော့ဒီဇေဒီတော်ကိုတည်ထားတဲ့အုပ်ချက်တွေကအလျား10လက်မှအနံ5လက်မှဒူဟာနှစ်လက်မှရှိတဲ့ဟန်တာဝရီခစ်ကအုတ်ချက်တွေနဲ့တည်ထားတဲ့ဇေဒီတော်ပဲဖြစ်ပါတယ်။ဒီဇေဒီတော်ကိုပြန်တွေ့တဲ့အချိန်မှာပြန်လည်မွမ်းမံလိုက်တဲ့အချိန်မှာအခုမြင်နေရတဲ့22000ပြည့်ဇေဒီတော်လေးဖြစ်လာတာပဲဖြစ်ပါတယ်။
ဒါကတော့အောင်တော်မူစီဒီရဲ့အရှိမရှိတဲ့ငကားမဲတော်ကြီးရဲ့နန်းဆောင်ပဲဖြစ်ပါတယ်ကျွန်တော်တို့ကန္နာဂူရီတိုက်ထဲမှာရှိတဲ့ရှီဟောင်းဘုရားခွနဆူကိုတော့ဖူးအောင်ကျွန်တော်နဲ့အတူလိုက်ခဲ့လိုက်နော်ဒီကန္နာဂူရီတိုက်ထဲမှာရှိတယ်ဘုရားဆင်းသူတော်တွေကကျွန်တော်တို့ရှေးမွန်လူမျိုးတွေကတည်ထားခဲ့တာပဲဖြစ်ပါတယ်ဒီဘုရားဆင်းသူတော်တွေကလည်းဒီကျွန်တော်တို့အပြင်မှာရှိတဲ့9000ပြည့်ဇေဒီတော်လူမျိုးပဲအဲနှစ်ပေါင်း900လောက်ရှိတဲ့ဆင်းသူတော်တွေပဲဖြစ်ပါတယ်ဒီဆင်းသူတော်တွေကိုပြန်ပြီးဒီနေရာမှာပြန်တွေ့တဲ့အချိန်မှာအကာရံတွေလည်းမရှိဘူးဟင်းလင်းမြင်ထဲမှာပဲမိုးတန်လေတန်ဒီတိုင်းပဲခံပြီးတော့ပြန်တွေ့တဲ့ဆင်းသူတော်တွေပဲဖြစ်ပါတယ်ဒီနောက်ပြန်တွေ့တဲ့လူတွေကမှပြန်လဲမုံမှန်ပြီးတော့ဒီကန္နာဂူရီတိုက်ကိုပြန်လဲမုံမှန်ထားတာဖြစ်ပါတယ်။ဒီကန္နာဂူရီတိုက်ထဲမှာရှိတဲ့မှန်စီရွှေချတွေကလည်းလွန်ခဲ့တဲ့နှစ်ပေါင်း40ကျော်50လောက်ကမှန်စီရွှေချတွေလို့ခန့်မှန်းလို့ရပါတယ်။ပြီးတော့ရှေးမွန်လူမျိုးတွေကဒီကန္နာဂူရီတိုက်ထဲမှာရှိတဲ့ဘုရားဆင်းသူတော်ခွနဆူကိုတေချာစနစ်တကျနဲ့တည်ခဲ့တယ်ဆိုတာကိုဟိုပေါ်လွင်ပါတယ်။ပြီးတော့ဒီမှာတည်ခဲ့တဲ့ဘုရားဆင်းသူတော်ရဲ့ဘွဲ့နာမယ်တွေကလည်းဖရားရဲ့ပေကြီး17တုတ်ထဲမှာပါတဲ့အာတာနာတိယတုတ်ထဲမှာပါတဲ့ဖရားတွေရဲ့ဘွဲ့နာမယ်တွေအတိုင်းအစဉ်လိုက်ဒီမှာတည်ထားခဲ့တာဖြစ်ပါတယ်ဒီမှာဆိုလို့ရှိရင်ဝိပတိမြတ်စွာဘုရားရဲ့အဲဆင်းသူတော်ဒီမှာဆိုလို့ရှိရင်တိခိမြတ်စွာဘုရားရဲ့ဆင်းသူတော်ဒီဘက်ကတော့ဝေဒဘူးမြတ်စွာဘုရားရဲ့ဆင်းသူတော်ဒီဘက်မှာဆိုရင်ဂေါတမမြတ်စွာဘုရားရဲ့ဆင်းသူတော်ဖြစ်ပါတယ်ဒီဘက်ကတော့ကက္ကုတန်မြတ်စွာဘုရားရဲ့ဆင်းသူတော်ဒါကတော့ဂေါဏဂုံမြတ်စွာဘုရားရဲ့ဆင်းသူတော်ဒါကတော့ကတ္တဖမြတ်စွာဘုရားရဲ့ဆင်းသူတော်ပဲဖြစ်ပါတယ်။ဒီဆင်းသူတော်တွေကလည်းအဲရှေးလက်ရာတွေနဲ့အဲရှေးလက်ရာတွေအတိုင်းပဲဟိုတကူးထီကိုဘာမှပြန်ပြီးတော့ပြောင်းလဲထားတာမရှိဘူး။ပြန်လဲတေချာပြန်လဲမုံမှန်ထားတာပဲဖြစ်ပါတယ်။ပြီးတော့ဒီကျွန်တော်ဆိုလို့ရှိရင်တောင်းကလာမှာမွေပြီးတောင်းကလာမှာကြီးလာတယ်။ဒါပေမဲ့ဒီခုနှစ်ဆူဘုရားကဒီလောက်ထိတတန်းဖြေပြီးတော့တတန်းကြပြီးတော့တကယ်ရှေးဟောင်းဖျားဆိုတာကိုကျွန်တော်လည်းဒီဖျားရောက်မှသိရတာပဲဖြစ်ပါတယ်။အဲဆိုရင်ဒီဖျားဘူးမိတ်ဆွေတွေလည်းဒီမှာဒီရှေးဟောင်းဖျားကိုလာရောက်ဖူးမြော်လို့ရပါတယ်။ကတော့ခနစုဖရားဝင်းထဲမှာရှိတယ်အဲဒါဓာပေါင်းစုကုံးမြင့်မြတ်ဖရားပဲဖြစ်ပါတယ်ဒီဖရားရဲ့အနောက်မှာဝယုံလေးနဲ့ဆိုတော့တောတဘာဝပုံစံမျိုးလေးဒါဖန်တီးထားတာပဲဖြစ်ပါတယ်ဒီဒဏ္ဏနေရာလဲဒီဖရားဝင်းထဲမှာရှိတယ်ဘာမဲဆရာတော်ကြီးဒဏ္ဏရဲ့ဘိုးဘိုးအောင်ဒဏ္ဏရဲ့ဘိုးမင်းအောင်ဒဏ္ဏရဲ့ဆိုပြီးတော့ဒီမှာဒဏ္ဏနေလဲရှိပါတယ်အကတော့ခနစုဖရားဝင်းထဲမှာရှိတဲ့ဒါပုရသတိမေတော်ရဲ့နန်းဆောင်ပဲဖြစ်ပါတယ်ဒီအထဲထဲမှာလည်းနန်းနန်းနေရှိပါတယ်ဒီအထဲထဲမှာလည်းဒီရိုးရာနတ်တွေနဲ့ဒီတခြားနတ်ကုန်းတွေလည်းအများကြီးရှိပါတယ်
ဒါခုနှစ်စုဘုရားဝင်းထဲမှာရှိတယ်ဒါမြင်သာဘိုးဘိုးကြီးပဲဖြစ်ပါတယ်ဒါကတော့မြင်သာဘိုးဘိုးကြီးရဲ့နန်းဆောင်ပဲဖြစ်ပါတယ်ဒါကတော့ခုနှစ်စုဘုရားဝင်းထဲမှာရှိတယ်နှစ်ချက်ချစ်စုတစောင်းတော်ကြီးပဲဖြစ်ပါတယ်ဒီတစောင်းတော်ထဲမှာရှိတယ်နှစ်ချက်ချစ်စုဘုရားတွေကိုကျွန်တော်နဲ့အတူတူသွားဖူးအောင်နော်ဒီဓမ္မယုံကတော့ခုနှစ်စုဘုရားဝင်းထဲမှာရှိတဲ့ဓမ္မယုံပဲဖြစ်ပါတယ်။ဒီဓမ္မယုံထဲမှာရှိတဲ့နှစ်ချက်ရှိစုဘုရားတွေကအနှစ်စဉ်နှစ်တိုင်းဇန်နဝါရီလဆိုလို့ရှိရင်ကျွန်တော်တို့တောင်ကလာပါမြို့နယ်မှာရှိတဲ့ရက်ွက်တိုင်းကိုလှည့်လည်ပြီးဒေသစာတီကြွချီပူဇော်ခံတာပဲဖြစ်ပါတယ်။ပြီးတော့ဇန်နဝါရီလကုန်ကနီးလောက်ကြလို့ရှိရင်ကျွန်တော်တို့ဒီတောင်ကလာပါဘုရားမှာပြန်ပြီးတော့ဘုရားအနေကစားတင်ပြီးတော့ဒီဓမ္မယုံထဲမှာပြန်ပြီးကင်းဝတ်တာပဲဖြစ်ပါတယ်။ပြီးတော့ဒီဓမ္မယုံကဒီဝါရင်းကာလတွေမှာဆိုလို့ရှိရင်အပတ်စဉ်အပတ်တိုင်းအဘိဓမ္မာသင်တန်းတွေကိုလည်းဖွင့်လှစ်တင်ကြားပေးကြတာဖြစ်ပါတယ ဒါကတော့ခုနှစ်စုဘုရားဝင်းထဲမှာရှိတဲ့ငရေုံဘုရားပဲဖြစ်ပါတယ်ဒါကတော့ဇေဒီတော်ဝင်းထဲမှာရှိတဲ့မြတ်စွာဘုရားရဲ့ကဏ္ဍဂူရီတိုက်ပဲဖြစ်ပါတယ်ဒီကဏ္ဍဂူရီတိုက်ထဲမှာရှိတဲ့ဘုရားစင်းလူတော်တွေကိုကျွန်တော်တို့သွားဖူးအောင်နော်ဒါကတော့ခုနှစ်စုဘုရားဝင်းထဲမှာရှိတယ်ကဏ္ဍဂူရီတိုက်ပဲဖြစ်ပါတယ်ဒီကဏ္ဍဂူရီတိုက်တွင်မှာဆင်းနုတော်တွေလည်းရှိပါတယ်ဒီမှာလည်းလာရောက်ဖူးမြော်လို့ရပါတယ်ပြီးတော့ဒီမှာအလှရှင်တွေရဲ့တစ်ထွင်းပကြီကားတွေလည်းရှိပါတယ်နိုင်ရန်စေးရေးပကြီကားတွေလည်းရှိပါတယ်ဒီထဲမှာလာရောက်ဖူးမြော်လို့ရပါတယ်ဒါကတော့ခုနှစ်စုဘုရားဝင်းထဲမှာရှိတဲ့အမတော်မြန်းနှန်းတွေရဲ့နန်းဆောင်ပဲဖြစ်ပါတယ်ဒါကတော့ခုနှစ်စုဘုရားဝင်းထဲမှာရှိတဲ့ရှင်ဥပဂௌဒကံမင်္ဂလာကံတော်ပဲဖြစ်ပါတယ်ကျွန်တော်တို့ဒီကံတော်တွေကိုတစ်ချက်တော့သွားကြည့်အောင်ဒါကတော့ကျွန်တော်တို့ခုနှစ်စုဘုရားဝင်းထဲမှာရှိတဲ့ကံအလယ်မှာထားတဲ့ဒါရှင်ကဂௌဒနန်းဆောင်ပဲဖြစ်ပါတယ်။အဲ့တော့ခုနှစ်စုဘုရားဝင်းထဲမှာရှိတဲ့
ရှင်ဝဂௌဒကံပဲဖြစ်ပါတယ်ဒီအလဲမှာလည်းရှင်ဝဂௌဒចောင်းဆောင်လည်းရှိပါတယ်တွားရောက်ဖူးမြော်လို့လည်းရပါတယ်အကတော့ဒီကံရဲ့အရှိမှရှိတယ်ဇေဒီတော်လေးပဲဖြစ်ပါတယ်ဇေဒီတော်ရဲ့အနောက်မှာတော့သာသနာပိမံပဲဖြစ်ပါတယ်ဒါကတော့အခုမှစပြီးစောင့်နေတော့မှာစောင့်နေတော့ဆိုတော့ဒီတရားသာသနာပိမံပြီးွားရင်ဒီသာသနာပိမံထဲမှာတန်ဃာတော်တွေအဲစာမွေးဖြေတာတွေနောက်ပြီးတော့ဒီမှာတခြားတန်ဃာတော်တွေနဲ့ပတ်သက်တဲ့ပွဲတွေဒီမှာလည်းလုပ်ဖို့လည်းရှိပါတယ်ပြီးတော့ဒီသာသနာပိမံတော်ကြီးကအခုမှစစောင့်နေရဖြစ်တဲ့အတွက်ကြောင့်အလူရှင်တွေရတယ်လာရောက်လူတန်းလို့ရပါတယ်ဒါတော့ခုနစုဖျားဝင်းထဲမှာရှိတဲ့နဂယုံဖျားပဲဖြစ်ပါတယ်ဒီနဂယုံဖျားကလည်းရှင်ဥဝဂௌဒကံရဲ့ဘေးနားမှာရှိတဲ့နဂယုံဖျားပဲဖြစ်ပါတယ်ကျွန်တော်တို့တောင်ကလာပါမှာရှိတဲ့ရှေးဟောင်းခုနစုဖျားနဲ့အောင်တော်မူဇေဒီရဲ့ဖျားဘလော့လေးကတော့ဒီမှာပဲပြီးဆုံးပါပြီအဲ့တော့ဖျားဘုဒ္ဓမိတ်ဆွေတွေကိုလည်းဒီဖျားကိုလာရောက်ဖူးမြော်ဖို့အားလုံးကိုဖိတ်ခေါ်ပါတယ်